ประสาทเองแลตุ๋ยเลยตุ๋ยไปแล้วจนเราก็ท่าจี้ในไอ้ฉิ่งมาจนประสาทยังไม่ရှိတော့จนเราแบงค์แกเลยไม่ရှိတော့ฮะจนไอ้เฉยมาตายเป็ดว่ะตายเป็ดว่ะแล้วบาไปประสาทนี่ไปออกตัวเลยป่ะအဲ့ဒါခဏနေကြတော့အဲ့ဒါဘန်ကတ်တက်ကအဲ့ဘန်တက်ကနေပြီးတော့ရစီတကူထွက်လာတယ်ဟယ်လိုဒီနေ့ကကျွန်တော်ဒီအော့ဖြစ်ပါတယ်ဒီအော့ဖြစ်တော့ကျွန်တော်ဒီနေ့ကအပြင်သွားပြီးတော့အဲ့ဒါကျွန်တော်ဘန်ကတ်သွားလုံးမှာပေါ့နော်ဘန်ကတ်သွားလုံးမှာညောင်တော့ကျွန်တော်ပြဿနာတက်သွားတာအဲ့လိုကျွန်တော်ဘန်ကတ်ပြဿနာတက်သွားတာဘန်ကတ်ပြဿနာတက်သွားတယ်ပြီးတော့တကြောင်မလို့ကျွန်တော်ကအခုအဲ့တော့အခုကျွန်တော်ဘန်ကတ်သွားလုံးမယ်အဲ့တော့ကျွန်တော်လည်းဘန်ကတ်တကူသွားလုံးတာကျွန်တော်လမ်းမှာကျွန်တော်ပြောကြရလေးရှိတယ်အလိုနဲ့အသိပေးကြလေးတွေရှိတယ်အဲ့လိုမသိသေးတဲ့သူတို့တော့အသိပေးကြလေးတွေရှိတယ်။ဒါကြောင့်မလို့ဒီ video လေးကိုအဆုံးထိကြည့်ပေးဖို့ကျွန်တော်ကမေတ္တာရက်ခံပါတယ်။အဲ့တော့ကျွန်တော်ဖန်မှာပုစံထုတ်တာပုစံထုတ်တော့ throw တွေပါနှိပ်နှိပ်ပြီးတာနဲ့သူ number တွေပါနှိပ်ပြီးတာနဲ့ပုစံထုတ်တော့ပုစံထွက်လာတယ်။ပုစံထွက်လာတယ်ပုစံထွက်လာပြီးတာနဲ့ပုစံထွက်လာပြီးတာနဲ့အဲ့လိုဘယ်လိုဖြစ်လဲဆိုတော့ ban နေမှာထုတ်တာတိုင်းပြကက်အရင်ထွက်တယ်ကဲရင်ထပ်ပြီးမှကက်ကိုကျွန်တော်နှုတ်လိုက်ပြီးဆိုမှပတ်စံကအဲ့တော့ပတ်စံပုံလေးကပွင့်လာတယ်အဲ့ဒီအချိန်မှာကျွန်တော်ပတ်စံထုတ်လို့ရတာဗျဒါထုံးစံမယ်အဲ့တော့ပတ်စံထွက်လာပြီအဲ့တော့ကျွန်တော်မယူသေးဘူးယူသေးပဲနဲ့ဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်ရဲ့ဒီဟိုအိတ်ထဲမှာဗျကျွန်တော်ကကျွန်တော်ရဲ့အိတ်ထဲမှာကျွန်တော်ကဟိုပတ်စံအိတ်ထဲထားတယ်ညအဲ့လိုညကလည်းမိုးချုံနေပြီဆိုတော့ကျွန်တော်ကအဲ့လိုသိအဲမလုံးချုံမရှိမှဆိုလို့ဆိုပြီးတော့ကျွန်တော်ကပတ်စံထွက်တာနဲ့ကျွန်တော်ကပတ်စံကိုပတ်စံအိတ်တဲကိုတန်းထည့်ပြန်နေကျွန်တော်ပြန်မယ်ပေါ့အဲ့လိုလို့ပါအဲ့လိုစဉ်းစားပြီးတော့ကျွန်တော်ကပတ်စံထွက်လာတာကျွန်တော်မထုတ်သေးဘူးကျွန်တော်အဲ့လိုဂုံးပြီးတော့ကျွန်တော်ပတ်စံအိတ်ကိုကျွန်တော်ဂုံးနိုင်ရတာအဲ့လိုပတ်စံကိုဂုံးနိုင်တာနိုင်ရတဲ့အချိန်မှာအဲ့လိုဘန်ကပတ်စံထွက်ပြီးလို့ရှိရင်တီအော်ရမှာလားအဲ့လိုနိုင်နေလို့ကြာမှာ၃ခေါက်အော်ရဗျာ၃ခေါက်အော်နေတဲ့အချိန်မှာကျွန်တော်ပတ်စံကိုမထုတ်သေးဘူးကျွန်တော်ကပတ်စံအိတ်ကြီးပဲသေးချင်းပဲလိုက်ရှာတယ်အဲ့ချာပြီးပတ်စံအိမ်လဲတွေ့တယ်တွေ့ပြီးတော့ကျွန်တော်ကထားကြည့်တဲ့အချိန်မှာကျွန်တော်ပတ်စံရင်မရှိတော့ကျွန်တော်ကဘန်ကတ်လည်းမရှိတော့ဟာကျွန်တော်အဲ့ချိန်မှာတိုင်ပြတ်သွားတာတိုင်ပြတ်သွားတာဘာပဲပတ်စံနေပြောက်သွားလဲပေါ့အဲ့ဒါခဏနေကြတော့အဲ့ဒါဘန်ကတ်တက်ကအဲ့ဘန်လက်ကနေပြီးတော့ရစီတကူထွက်လာတယ်မင်းရဲ့ကတ်ကိုတဲ့အဲ့လိုအချိန်မီတွင်းမထုတ်လို့သူတို့သတ်မှတ်ထားတယ်ဒီတီတီတီအော်တဲ့အချိန်တွင်းမှာမထုတ်လို့ငါတို့ကမင်းရဲ့ဘန်ကတ်ကိုသိမ်းလိုက်ပြီဆိုတော့ကျွန်တော်ရဲ့အဲ့ဒီဘန်ကတ်ကြီးကဗျာကျွန်တော်ရဲ့အဲ့ဒီဘန်ကတ်ကြီးက ATM ဆက်ထည့်ကိုဝင်သွားရောအဲ့ဒါကျွန်တော်ရဲ့ပတ်စံနေရောကျွန်တော်ရဲ့ဒီကက်ကြီးရော ATM ဆက်ကြီးတွေပြန်ဝင်သွားတယ်ပြတ်ထွက်မလာတော့ဘူးပြတ်ထွက်မလာတယ်ကျွန်တော်ခလုတ်တွေလိုက်နှိပ်သေးတယ်ဘလို့မှပြန်မရဘူးအဲ့ဒါနဲ့သူက residue တခုထွက်လာတယ်မင်းရဲ့ backup ကိုငါတို့တင်လိုက်ပြီးတယ်အဲ့လိုအဲ့ဒါနဲ့မင်းရဲ့ဒီ backup ကိုလွှင့်ချင်တယ်ဆိုလို့ရှိရင်ဒီသူကုန်းနံပါတ်တော့ပြီးတယ်ဒီကုန်းနံပါတ်နဲ့လာထုတ်ပါတယ် backup ကိုရယ်ဟာအဲ့ချိန်မှာတိုင်ပတ်သွားတော့ပေါ့လူကအဲ့ဒါကျွန်တော်ဒီတိတဲ့သူတွေကျွန်တော်လိုက်မိကြတော့အဲ့လိုပဲအထုတ်တော့ပြန်ရရဲ့အဲ့လိုဘန်ယုံတော့တွားရမယ်တဲ့သူကဘန်ယုံကိုချင်းလိုက်တယ်အဲ့လိုဒီ resident မှာတော့ရှိတာတဲ့ဘန်ယုံလာပါဆိုပြီးတော့အဲ့လိုကျွန်တော်ကဘယ်လိုဆုံးပြတာလဲဆိုတော့ကျွန်တော်အဒီဘန်ကတ်ကိုကျွန်တော်မလိုက်ချင်တော့ဘူးဘာလို့လဲဆိုတော့ဗျာကျွန်တော်အရှင်းပြမယ်ဘာဖြစ်လို့ကျွန်တော်မလိုက်တော့လဲဆိုတော့ဗျာကျွန်တော်အခုလုံနေတဲ့အလုံးမှာက solution ရဲ့အချိန်ဆိုလို့ရှိရင်ပတ်စံကိုသူတို့ကဘန်ကောက်တွေထည့်ပေးတယ်အဲ့လိုဒီတိုင်းရိုးရိုးပတ်စံမပေးဘူးဒီငွေတောင်မပေးဘူးပေါ့နော်ဘန်အဲ့လိုပတ်စံရှင်းပေးရဆိုလို့ရှိရင်အဲ့လိုဘန်နဲ့ထည့်ပေးတယ်အဲ့လိုကျွန်တော်ကအော်ဘန်နဲ့ထည့်ပေးတာဆိုတော့ຢາຢີပဲပေါ့ຢາຢີပဲဆိုတော့ကျွန်တော်ကຢາຢີກັດແນ່ကျွန်တော်ဒီတိုင်းရဲသားກັດແນ່တိုင်းကျွန်တော်တိုင်းရဲသားກັດເຮົາຄາອາຊີແດ່ເອີ້ລະကျွန်တော်ອ້າຍတိုင်းရဲသားກັດແນ່ကျွန်တော်ກະດີບັນກັດກູລົດໄລຕໍ່ເອີ້ລະບັນກັດກູລົດໄລຕໍ່ຕືລະກະတိုင်းရဲသားກັດແນ່ລົດແດ່ສະລຸຊິຍຕືລະກະບັນກັດແທ້ກູຕືລະກະ3000ດີໄປທົ່ວໄປ3000ດີໄປແທ້ກວນຊິແດ່ເອີ້ລະເອີ້ລະລີມິດກະ3000ແມ່3000ອປຽນແທ້ລຸມຍາ3000ອປຽນແທ້ລຸມຍາແດ່ອປຽນ3000ອປຽນແທ້ທົ່ວລຸມຍາເອີ້ລະເອີ້ລະເບິດແດ່ເອີ້ລະကျွန်တော်မလိုက်တော့တာအဲ့ဒါကြောင့်မလို့အဲ့တော့ကျွန်တော်အခုကအဲ့ဒီဘန်ကတ်ကိုကျွန်တော်ကတိုင်းရဲသားကနေလုထားတာပြရကြောင့်မလို့အဲ့ဒီဘန်ကတ်ကလည်းဆုံးသွားပြီပြန်လိုက်မယ်ဆိုလို့ရှိရင်တော့ရတယ်ရုံးသွားပြီးလိုက်လို့ရတယ်ကျွန်တော်ဒါမဲ့ကျွန်တော်မလိုက်တော့ဘူးအဲ့လို ATM ရဲ့မျိုးပလိုက်ပြီဆိုတော့ကျွန်တော်ဘန်ကတ်ကမရှိတော့ဘူးမရှိတော့ဘူးဆိုတော့ကျွန်တော်ကကျွန်တော်ရဲ့ဒီ software ကနေပြီးတော့ကျွန်တော်ရဲ့ဒီ application နေပြီးတော့ဒီဘန်ကတ် application ပေါ့အဲ့ဒီဘန်ကတ် application ကနေပြီးတော့ကျွန်တော်ငွေချင်းစုကိုကျွန်တော်ပတ်စံလွှဲလိုက်တယ်ကျွန်တော်အဲ့ဒီဘန်ကတ်တာမှာချင်းနာပတ်စံနဲ့အကုန်လုံးကိုတွဲလိုက်တယ်မာကတ်ကြီးလို့ဖြစ်သွားလို့ဆိုပြီးတော့အဲ့ဒီပတ်စံတွေကိုသူကထုတ်ပေးထားတယ်ကျွန်တော်ကိုအဲ့လိုအဲ့တော့သူ့စီမှာကျွန်တော်သွားယူမှာသူ့တွဲလိုက်တော့သူကအဲ့ဒီပတ်စံနဲ့အကုန်လုံးထုတ်ပေးထားတယ်အဲ့တော့ကျွန်တော်ကသူ့စီမှာအဲ့ဒီပတ်စံနဲ့အကုန်လုံးသွားယူမှာဗျာအဲ့လိုအဲ့တော့သူ့စီအခုသွားနေတာအဲ့လိုသူ့စီသွားမယ်သူကပတ်စံသွားယူပြီးတော့ကျွန်တော်တို့ကပန်ရံသွားမယ်အဲ့လိုဘာဖြစ်လို့ကျွန်တော်မလိုက်တော့တဲ့အကြောင်းရင်းပြောပြမယ်အဲ့လို
ကျွန်တော်ကဒီဘန်ကတ်ကိုတိုင်းသားကန်နဲ့လောက်ထားတာပြည့်အတွက်ကြောင့်မလို့၃နာမည်ထည့်လို့ရတယ်။ဒါပေမဲ့ဒီဘန်ကတ်ကိုကျွန်တော်တို့ပတ်စပို့နဲ့ကျွန်တော်လုပ်မယ်ဆိုလို့ရှိရင်1000လေးထည့်လို့ရတယ်1000မလင်းငွေ1000ပေါ့နော်မလင်းငွေ1000လေးထည့်လို့ရတယ်အဲ့တော့အခုကျွန်တော်ကပတ်စပို့နဲ့သွားလို့ပါအဲ့လိုပတ်စပို့နဲ့သွားလို့ပါအာဘန်ကမန်ချက်စတာပဲမန်ချက်စတာဘန်ပေါ့လေအမှတ်တော့အဲ့တော့အခုကျွန်တော်သွားနေတာအဲ့ဒီကိုအဲ့တော့ကျွန်တော်ပြောချင်တာကအဲ့လိုဘန်မှာပတ်စံတွေပါရထုတ်တယ်အဲ့လိုဘန်ကတ်ရှိတဲ့သူတွေဖြစ်ဘန်ကတ်လုံးမဲ့သူတွေဖြစ်ပေါ့နော်အဲ့လိုဘန်မှာပတ်စံတွေပါရထုတ်မယ်ဆိုလို့ရှိရင်အဲသူတို့ပတ်စံဖက်တာနဲ့သချင်းယူလာတာကောင်းတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကအဲ့လိုအချိန်ဆွဲနေမယ်ပြီးတော့ဒီပတ်စံကိုချက်ချင်းမထုတ်သေးဘဲနဲ့အဲ့လိုအဲ့လိုကိုအရင်လုံးနေမယ်ပြီးမှပတ်စံကိုယူလိုက်မယ်ကတ်ယူလိုက်မယ်ဆိုလို့ရှိရင်အဲ့လို ADN အထက်ကိုဝင်သွားလိုက်မယ်ไอ้ไอ้หมูไปไล่มั้ยเจ้าหนูหมูอ่ะแล้วเจ้าหนูมันไม่ผิดอ๋อแล้วพัสดุถั่วไปเลยคือว่าเนี่ยเฉยๆอยู่ไล่อ่ะก็เอาเนี่ยไอ้นี่กินเนี่ยเจ้าหนูเมด้าจ๋าได้ชื่อเลยอ่ะกูแบงค์ก็บรูลงเอามาเลยแบงค์ก็บรูลงเอามาเลยဆိုပြီးတော့เมด้าจ๋าได้ชื่อเลยอ่ะแล้วเจ้าหนูบอกว่าไอ้เจ้าหนูมันผิดได้อ่ะเลยဆိုတော့เจ้าหนูแบงค์ก็ลงได้เฉยเนี่ยเจ้าหนูแบงค์ก็ลงได้เฉยตัวรู้เมด้าได้เมฆวงนี่เนี่ยแล้วผิดได้ผิดได้เมฆวงนี่ป่ะไอ้นี่เมฆวงนี่เนี่ยกูเจ้าหนูအသေးသွားလုံးမဲ့အချိန်မှာဖီးရနဲ့မေးခွန်းတွေကလူချင်းမတူပါဗျ။အဲ့တော့အခုအစ်စ်ကျွန်တော်သွားလုံးမှာဆိုတော့အခုကျွန်တော်ကိုမေးမဲ့အဟာတွေကိုကျွန်တော်ကပြန်ပြီးတော့ပြောပြချင်တယ်။ပြီးတော့ဘန်ကတ်လုံးမဲ့ဆိုလို့ရှိရင်ဘာတွေလိုအပ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြချင်တယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ကဗီဒီယိုတစ်ပတ်ကျွန်တော်လုပ်ပေးမယ်။ဗီဒီယိုတစ်ပတ်လုပ်ပေးမယ်။ဘန်ကတ်လုံးချင်တဲ့သူဖြစ်ဖြစ်ဘန်ကတ်လုံးမှုအတွေးရင်တဲ့သူဆိုလို့ရှိရင်အဲ့ဒီဗီဒီယိုကိုစောင့်ကြည့်ပေးပါနော်။အဲ့ဒီဗီဒီယိုစောင့်ကြည့်ပေးပါလို့ကျွန်တော်ပြောချင်ပါတယ်။အဲ့တော့အခုကျွန်တော်ဘက်ကတ်သွားလုပ်မယ်။ LVB ဆိုလို့ရှိရင်သူတို့ဘာတွေမေးလဲ၊ဘာတွေဖြစ်ရလဲ၊ဘာတွေလိုအပ်လဲ။ပြီးတော့ဘန်ကတ်ရဲ့အကောင်းဆုံးစိုးကျိုးတွေ။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကဗီဒီယိုတစ်ပုဒ်ပြသလုပ်ပေးမယ်။အခုကကျွန်တော်သွားလုပ်တဲ့ vlog ပဲရှိနေတာဆိုတော့လေ။ဟယ်လို။အဲ့တော့အဲ့ဒီဗီဒီယိုလေးကိုစောင့်ကြည့်ပေးပါ။ Okay အဲ့တော့အခုကျွန်တော်ဘန်ကတ်လုံးမဲ့မောထက်ရောက်ပါပြီ။အခုကကျွန်တော်ဘန်ကတ်လုံးမဲ့မောဖြစ်ပါတယ်။အခု Christmas ဆိုတော့အလားဆင်တာပေါ့။တော်မိုက်တယ်။အဲ့တော့ကျွန်တော်တို့တောင်းမယ်ဘန်ကတ်လုပ်တဲ့နေရာကိုဘာလဲတော့မသိဘူးစုံနေတာပဲဘန်ကတ်တော့လုံးမှာဆိုတော့သူတရုတ်ရိုးရလောက်တာဟုတ်တယ်နော်ဆိုင်လေးကတော့အဲဟောဖြစ်တယ်ဒီမှာလာပြီဗျအာခရစ်စမတ်ဆိုတော့မစုံနေတော့ Okay အဲ့တော့ Let's goကတော့မိုက်တယ်မဆိုးဘူးတရမ်းโอเคအဲ့တော့အခုဒါပကြေပြခံโอเคအခုကတော့ကျွန်တော်ကမောမှာဘန်ကတ်လုပ်မယ်ဆိုပြီးတော့ရှောက်ကြည့်နေပါပြီကြည့်ပါဦးဟယ်လိုဟေးโอเคအဲ့တော့တလာမယ်Hello. It's me. Okay. Oh, ก็ได้อ่ะน้าสิลามาเป็นหน้ามาเนี่ยไม่ติดน้าสิลามาว่าเลยน้าสิลามาไปตัวซ้ายเย็นซ้อนเนี่ยไอ้เบญยงก็เป็นหน้ามาเนี่ยไม่ติดฮะกะซ้ายอ่ะแชร์ไปเนาะอตุกะซ้าจินแหละจังเรากะซ้าลงไม่ตะบาตะคาก็ไม่กะซ้ากูด่าเลยว้าก็คริสต์มาสเหรอก็อลาเซียนอ่ะไม่เนาะโอเคโซกันยงก็เป็นคันเลยโหชูจนเราจนเราอกุลงเนี่ยแหละม้อมาเป๋เปียจนเราม้อมาเราดีม้อเราอะหล่าไม่สินดีอูだแม้จนเราม้อเราดีม้อแท้ลูโปซีเยจนเราม้อมาลูเป็ดတယ်ဆိုတာမရှိဘူးだแม้အဲ့မဲ့ဒီမောမှာကကြတော့ပို့ပြီးတော့အလှဆင်ရတာတွေ့ရတယ်ကျွန်တော်တို့မောမှာဒီလိုအလှဆင်ရတာမတွေ့ရဘူး Okay အဲ့ဒီမောအဲ့တော့
ထင်ရမှာလဲအပိတ်ကြီးလို့ရှိရမှာခဏ Oscar နဲ့ Yes I like that this Oscar Okay this ခဏကမလျှော်ရသေးလိုက်ပြရရင်အချက်လည်းမရှိဘူး Okay အဲ့တော့ကျွန်တော်အောက်ကိုဆက်ဆင်းကြည့်လိုက်မယ်နော်အောက်ဆင်းရမှာလားမသိဘူးပြောလိုက်တာတော့ G ရဲ့ဒါပေမဲ့အခုလိုလည်းကျွန်တော် LG ရောက်လာတယ် G မှာရှာမတွေ့လို့ LG မှာချက်ချာကြည့်လိုက်မယ်အော်ဟိုမှာတွေ့ပြီ LG မှာ LG မှာဟိုမှာတွေ့လားပန်ယုံအဲဒီမှာဒီမှာဒီမှာမန်ချက်စတာโอเคအားလုံးပါမယ်โอเคအဲ့တော့ကျွန်တော်ပန်ယုံသွားလိုက်ပါဦးမယ်ကျွန်တော်ကဟိုအိမ်ပြန်နေပြီမိုးလက်ချုံနေပြီဗျစဉ်းစားကြည့်နေ့လယ်2နာရီကျွန်တော်ထွက်လာတာနေ့လယ်2နာရီရှိနေပြီအဲနေ့လယ်2နာရီကထွက်လာတာအခု6နာရီကျော်သွားပြီ6နာရီကျော်မှအိမ်ရောက်တယ်အဲ6နာရီကျော်မှအိမ်ရောက်တယ်ဒီမှာကျွန်တော်ပြမယ်နော်ကျွန်တော်ဘန်ကက်ဝင်သွားတဲ့အေးဒီယာဆက်ဒီမှာကျွန်တော်အဲကျွန်တော်ဘန်ကက်ဝင်တဲ့ ADM ဆက်ဗျာအတရာကျွန်တော်ဘန်ကက်အဲ့ဒီ ADM ဆက်တယ်မှရှိရယ်နော်လောကမှာကိုယ့်ရဲ့ဘန်ကက်ကြီး ADM အထက် ADM ဆက်ထဲဝင်သွားလို့ပြောနေတာဆိုတော့ကျွန်တော်တို့ပဲရှိမှာထင်တယ်အဲ့တော့ကျွန်တော်အခုသွားတော့ဘန်ကက်လောက်ခါဘလောက်ကုန်လဲဘန်ကက်လောက်တာကဘလောက်ကုန်လဲအဲ့တော့အဲ့လိုဘန်ကက်လို့တော့ဘာတွေမေးလဲဘာတွေဖြည့်ရလဲဆိုတာအဲကျွန်တော်ပြီးမှပြောပြပါမယ်ပြီးမှဆိုတော့နောက်ဗီဒီယိုမှာပြောပြမယ်အဲ့တော့ဒီနေ့ vlog ကတော့ဒီလောက်ပါပဲเนาะအဲ့တော့ကျွန်တော်ကိုအာကျွန်တော်ရဲ့ဒီဗီဒီယိုကိုရနေတဲ့ဆိုလို့ရှိရင်ကျွန်တော်ကိုနောက်ထပ်အာဒီ Facebook မှာပဲဖြစ်ဖြစ်ဒီမှာပဲဖြစ်ဖြစ်ကျွန်တော်ကိုတွေ့ရဆိုလို့ရှိရင်အာ like follow လုပ်သွားပေးဖို့ကျွန်တော်ကိုlike နဲ့ follow တော့ပေးပါဘောနော်ကျွန်တော်တွေ့ရရှင်ပြီးတော့ဒီ YouTube မှာဆိုလို့ရှင်တွေ့ရဆိုလို့ရှင်လည်း subscribe လုပ်တော့ပေးပါเนาะအားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်ပါ